PDF တရင်တစ်ခုဖြစ်တဲ့တရင်9720ကိုဒီထောင်ထားပြီးတိုက်ပွဲတွေဝင်နေတာတစ်ဖက်မှာလည်းစေးလိုအပ်ချက်ရနောက်ထပ်တရင်တွေကိုတိုးချဲ့ဖော်စီသွားဖို့ဆောင်ရွက်နေတယ်လို့ရန်ကုန်တိုင်းစစ်ဒေသစစ်ရေးတာဝန်ခံရဲဘော်ဒီဘက်ကပြောဆိုလိုက်ပါတယ်။အခုလနဲ့ဆယ်ရက်နေ့မနေ့ညကအွန်လိုင်းကနေပြုလုပ်တဲ့ရန်ကုန်အတွက်အလင်းဆက်ကမ်ပိန်းပြည်ပွဲအခမ်းအနားမှာအခုလိုမျိုးပြောဆိုသွားတာပါ။
တော်ရင်ကျေးလက်စစ်စင်ရေးတွေမြို့ပြစစ်စင်ရေးနဲ့ဟာကျန်းကြီးကျွန်တော်တို့ပေါင်းစပ်ပြီးတော့ဆောင်ရွက်နိုင်မှုတကူကျွန်တော်တို့ဒီတိုင်ရင်တွေကိုစပြီးတော့ press ပြီးတော့ဆောင်ရွက်နေတာဖြစ်တယ်။ခုဆိုလို့ရှိရင်ကျွန်တော်တို့တိုင်ရင်5731ကိုကျွန်တော်စပြီးတော့ဟိုဖွဲ့စည်းပြီးပါပြီ။စည်ရေးလိုအပ်ချက်ရကျွန်တော်နောက်နောက်ပြီးတော့လည်း5732တွေ5733တွေစတဲ့ဒီစည်ရေးလိုအပ်ချက်ရဒီတိုင်ရင်တွေကိုကျွန်တော်တိုးချဲ့ဖွဲ့စည်းဖို့လည်းဖြစ်ဖို့ပြောပြင်ဆောင်ရွက်နေတဲ့အချိန်ကာလလည်းဖြစ်ပါတယ်။တချို့နေရာမှာတော့ဒီ5731ကဒီမဟာမိတ်တွေနဲ့ကျွန်တော်ပေါင်းပြီးတော့ဒီတဲ့ဘဲဝင်နေတဲ့နေရာတွေကျွန်တော်ရှိပါပြီစစ်စစ်စုဖွဲ့ရပိုင်းတွေမုံမတက်စင်တဲ့ပိုင်းတွေကိုကျွန်တော်တို့တပြိုင်တည်းထဲမှာကျွန်တော်တို့ဆောင်ရွက်တယ်တိုင်ရင်တင်တင်ရင်တိုက်ဆိုတဲ့အနေအထားမျိုးတွေနဲ့ပဲကျွန်တော်တို့ဟိုသွားပြီးတော့ဟိုစစ်စင်ဟိုစီအေးကိုကျွန်တော်တို့ဆောင်ရွက်ခဲ့ကြတယ်ပေါ့နော်ရန်ကုန်တိုင်းရဲ့ပထမဆုံးသော PDF တိုင်ရင်အဖြစ်တိုင်ရင်5731ကိုဖွဲ့စည်းကြောင်း NUG ကာကွယ်ရေးဝန်ကြီးဌာနကဇွန်လတရက်နေ့မှာကြေညာခဲ့တာပါတွန်လှန်ရေးကာလနှစ်နှစ်ကျော်ကြာလာတာနဲ့အများပြည်ပြင်တိုက်ပွဲတွေမှာအခုခံစစ်ပုံစံမျိုးမဟုတ်တော့ဘဲတွန်းလှန်စစ်ပုံစံဖြစ်နေပြီးတွန်းလှန်ရေးဟာတစ်စစ်ချိုးပြောင်းလဲနေပြီဖြစ်တယ်လို့ဆိုပါတယ်ဒါအပြင်အခုခါမှာရန်ကုန်တိုင်း PDF တပ်ဖွဲ့ဝင်တွေဟာမြို့ပြဆက်စင်ရေးတွေကိုဆောင်ရွက်ဖို့အတွက်အစဉ်နှစ်ဖြစ်နေပြီလို့လည်းပြောပါတယ်တိုင်းနယ်ပြည်နယ်အသီးသီးကအရေးပေါ်တွေဟာအိမ်ပြန်နိုင်မှုအတွက်အပြိုင်အိုင်ပြင်ဆင်နေကြပြီဖြစ်တယ်လို့ရန်ကုန်တိုင်း PDF တရင်5731ရဲ့တရင်မှုရဲဘော်ဩဃာသကပြောဆိုပါတယ်ကျွန်တော်တို့ဒီရန်ကုန်ကိုဝင်ကြမယ်ဆိုတဲ့ကျွန်တော်ရဲ့ကျေပေါ်ဒီအားလုံးဟာအားလုံးဟာအစဉ်နှစ်ဖြစ်နေပါပြီအားလုံးဟာဝင်ဖို့အတွက်အားလုံးအပြိုင်အိုင်နဲ့စိတ်အားထက်သန်နေပြီဖြစ်ပါတယ်ကျွန်တော်ရန်ကုန်ကိုကကျွန်တော်ရဲ့အိမ်ပါပဲကျွန်တော်တို့အိမ်ကိုကျွန်တော်တို့ပြန်ကြတဲ့အခါမှာမပြန်ရင်နှားတဲ့သူကျေလို့ရှားပါတယ်ကျွန်တော်တို့အိမ်ကိုကျွန်တော်တို့ပြန်ထားပါပြီအဲ့ဒီထိုနည်းတူသွားပါပဲကျွန်တော်တို့ရဲ့ရန်ကုန်ဆိုတဲ့ကျွန်တော်တို့ရန်ကုန်သားတွေရဲ့အိမ်အဲ့လိုပါပဲကျွန်တော်တို့ရဲ့မန္တလေးသားတွေရဲ့အိမ်ကျွန်တော်တို့ EAU သားတွေရဲ့အိမ်ကျွန်တော်တို့ဘကူးသားတွေရဲ့အိမ်တွေသက်ဆိုင်ရာမြို့နယ်တွေကိုကျွန်တော်တို့လွှမ်းစုပြီးတော့ကျွန်တော်တို့ပြန်မှုအတွက်အပြိုင်အိုင်ပြင်ဆင်ရတဲ့ရဲဘော်တွေအများကြီးရှိပါတယ်ရန်ကုန်အတွက်အလင်းဆက်ဒေါ်လာ5သိန်းရရှိတဲ့ကမ်ပိန်းကိုဇွန်လ1ရက်နေ့ကနေဇူလိုင်လ31ရက်နေ့အထိနှစ်လတာဆောင်ရွက်ခဲ့ရမျှော်မှန်းပမာဏရဲ့ထက်ဝက်ကျော်ရရှိခဲ့တယ်လို့သိရပါတယ်